သားကောင်သားရဲနဲ့အခွင့်အရေးသမားတို့ကြားကတမိုင်းဝင်သုံးဝင်းဆိုင်တိုက်ပွဲမိတ်ဆွေတို့အခုကြည့်ရမယ့်အရာဟာကမ္ဘာပေါ်မှာကြည့်ရှုသူတန်ပေါင်းရာနဲ့ချီရှိခဲ့တဲ့ဗီဒီယိုတစ်ခုပါဒါဟာ National Geographic ပညာရှင်တွေရိုက်ခဲ့တာမဟုတ်ပါဘူးအပျော်တဲ့ခီးသွားတစ်ယောက်ရဲ့ကင်မရာထဲမှာမတော်တဆပါလာခဲ့တဲ့တမိုင်းဝင်တိုက်ပွဲတစ်ခုပါပဲဒီထဲမှာတော့ဇက်ကောင်၃မျိုးမုံဆိုးသားကောင်နဲ့အခွင့်အရေးသမားသူတို့သုံးဦးစုံတဲ့နေရာမှာဘသူကအသက်ရှင်မလဲစက္ကမိုင်အတွင်းမှာအခြေအနေတွေက180ဒီဂရီပြောင်းလဲသွားပါတယ်ဒါဟာခရူဂါမျိုးသားဥယျာဉ်ရဲ့အကြမ်းဆုံးရာဇဝင်ဆိုရင်လည်းမမှားပါဘူးတောင်အာဖရိကရဲ့6သွေးတဲ့မွန်လွယ်ပိုင်းရေကန်တစ်ခုရဲ့အနားမှာကျွဲရိုက်အုပ်စုကြီးဟာရေတောက်ချင်လို့ရောက်လာခဲ့ကြပါတယ်ကျွဲရိုက်ဆိုတာအာဖရိကရဲ့ Wi-Fi ထဲမှာပါတယ်တိုက်ခိုက်ရေးစွမ်းရည်အမြင့်ဆုံးတသဝါတွေပါဒါပေမဲ့ဒီနေ့မှာတော့သူတို့ဟာပြတ်မှတ်ဖြစ်နေရပါပြီမြတ်တော်ထဲမှာဗိုက်စာနေတဲ့ချင်းသိမ်းမ9ကောင်သူတို့ကနီးပြူဟာခင်းကျင်းထားပြီးသားကျွဲရုပ်ကြီးရေထဲကိုအာယုံစိုက်နေတော့မှချင်းသက်တွေကဝုန်းကနေပြေးထွက်လိုက်တယ်ကျွဲရုပ်ကြီးလက်ဖြတ်ပြီးဖီယိုပြဲပြေးကြတဲ့အချိန်မှာကန်ဆုံမုံမောင်ကျသွားတာကကျွဲပေါက်လေးတစ်ကောင်ပါပဲခြေလမ်းမှားသွားတဲ့ကျွဲပေါက်လေးဟာရေကန်ထဲကိုလွင့်စင်ကျသွားပြီးချင်းသက်တွေရဲ့လက်ထဲကိုရောက်သွားခဲ့ရပါပြီဒါပေမဲ့ဒီဇလန်ကဒီမှာတွေမပြီးသေးပါဘူးချင်းသက်တွေကကျွဲပေါက်လေးကိုကုန်းပေါ်ဆွဲတင်ဖို့ကြိုးစားနေတော့မှရေမျက်နှာပြင်ကတုန်ခါလာပါတယ်ရေအောက်ကနေထွက်ပေါ်လာတာကတော့နှစ်ပေါင်းတန်းနဲ့ချီပြီးစင်ကဲပြောင်းလဲမှုမရှိဘဲတည်ရှိနေတဲ့တပ်ဖြတ်ရေးစရန်တွေဟာတိုင်းမီချောင်းကြီးတွေပါပဲမိချောင်းဟာကျွဲပေါက်လေးရဲ့ခြေထောက်ကိုဟပ်လိုက်ပြီးရေထဲကိုပြန်ဆွဲပါတယ်အခြေအနေကတော့တကယ့်ကိုအသေးရစရာပါပဲချင်းသက်တွေကကုန်းပေါ်ကနေဆွဲမိချောင်းကရေထဲကနေဆွဲကျွဲပေါက်လေးဟာတိမ်မင်းတစ်ပါးကြားမှာလွန်ဆွဲပွဲတစ်ခုလိုဖြစ်နေရပါပြီမိချောင်းရဲ့ပြင်းထန်တဲ့ကာယနဲ့ချင်းသက်တွေရဲ့ချွန်ထက်တဲ့လက်သေးတွေကြားမှာဒီကျွဲပေါက်လေးအသက်ရှင်ဖို့မျှော်လင့်ချက်ရှိပါဦးမလားချင်းသက်တွေဟာခေါင်းမာလွန်ပါတယ်အဲ့ဒါကြောင့်မိချောင်းစီကနေကျွဲပေါက်ကိုရအောင်ပြန်လို့ယူနိုင်ခဲ့တာပါဒါပေမဲ့သူတို့အောင်ပွဲခံဖို့အချိန်မရလိုက်ပါဘူးအဝေးကနေမြေကြီးတုံဟီးတန်တွေကြားလိုက်ရလို့ပါပဲစောစောကထွက်ပြေးသွားတဲ့ကျွဲရိုက်အုပ်ကြီးဟာတကောင်မှမကြံခဲ့ပဲရာနဲ့ချီတဲ့ရေတွက်နဲ့ပြန်လှည့်လာကြပါပြီသူတို့ရဲ့မျက်လုံးတွေထဲမှာကြောက်ရွံ့မှုအစားဒေါသတွေအစားထိုးဝင်ရောက်နေတာပါဒါဟာတောရိုက်လောကမှာမြင်တွေ့ရခဲ့တဲ့မြင်ကွင်းပါပဲကျွဲအုပ်ကြီးဟာချင်းသက်တွေကိုဝိုင်းပတ်လိုက်ပါတယ်ချင်းသက်တွေကတော့မန်ဖီနေတော့ပါပဲဒါပေမဲ့ကျွဲရိုက်တကောင်ကရှစ်ထွက်လာပြီးချင်းသိမ်းမတကောင်ကိုဥချိုနဲ့ဝှေ့တင်လိုက်တာလေထဲမှာချင်းသိမ်းမဟာဘောလုံးတစ်လုံးလိုလွင့်တက်သွားပါတယ်နောက်ထပ်ကျွဲတကောင်ကလည်းချင်းသိမ်းအထီးကိုနင်းချေဖို့ကြိုးစားပါတယ်အင်အားချင်းမမျှတော့တဲ့အဆုံးမှာတော့တောဘရင်ဆိုတဲ့ချင်းသိမ်းတွေဟာအသက်ဘေးကနေအမိကုန်ပြီးထွက်ပြေးရပါတော့တယ်အန်ဟောစရာအကောင်းဆုံးကဘာလဲသိလားချင်းသိမ်းကြိုက်ခံရတယ်မိချောင်းဆွဲခံရတယ်အဲ့ဒီကြားထဲမှာတိုက်ပွဲကြားအနှင်းခံရတဲ့ကျွဲပေါက်လေးဟာမယုံနိုင်တော့အောင်ပဲမတက်ပြဲရနိုင်ခဲ့တာပါသူဟာသူ့ရဲ့မိသားစုအုပ်စုတွေကိုဒဏ်ရာတကြက်တွေနဲ့ပဲပြန်ဝင်သွားနိုင်ခဲ့ပါတယ်ဒီတိုက်ပွဲကနေသင်ခန်းစာတစ်ခုပေးသွားခဲ့တာပါအင်အားကြီးတိုင်းအနိုင်မရပါဘူးညီညွတ်မှုနဲ့ရဲမှုရှိရင်တင်မင်းကိုတော့ပြန်နိုင်ယူလို့ရတယ်ဆိုတာပါပဲဒီလိုမျိုးစိတ်လှုပ်ရှားစရာကောင်းတဲ့တကယ်ဖြစ်ရမှန်တိုက်ပွဲတွေကိုထပ်ကြည့်ကြနေဆိုရင်တော့ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့အခုဗီဒီယိုကိုလည်းတကယ်ချင်းတွေကို share ပေးလိုက်ပါဦးနောက်ထပ်ဘလို့အကျဉ်းစာသတိစံတွေအကြောင်းသိချင်သေးလဲ comment မှာရေးပေးခဲ့ပါအားလုံးပဲဘေးကင်းလုံခြုံကြပါစေ